life and success မိသားစုဝင်တွေအတွက်သတိပေးဂျန်နာလေးတွေပေါ့နော်ဘာဖြစ်လို့လဲဆိုတော့line ပေါ်မှာလဲเนาะ line ပေါ်မှာတွေ့ရတဲ့အရာလေးတွေပေါ့နော်ကျွန်တော်တို့ဒီ life and success မိသားစုဝင်တဲ့မှာတော့မှเนาะဟိုတွေ့ကြုံရတဲ့သူတွေရှိတယ်ဒါကဘာတွေလဲဆိုတော့ဘဝမှာကြုံရတွေ့ရတတ်တဲ့လူလိန်နေဖြစ်ပါတယ်เนาะလူလိန်နေဒါကတတိပေးမှုလေးပေါ့ဂယုဆာရမယ်เนาะလူလိန်နေအကြောင်းလေးဒီနေ့ဆွေးနွေးတာပေါ့ကဲအားလုံးလည်းဒီအကြောင်းလေးဒီနေ့မျှဝေကြမယ်ဆွေးနွေးကြဘဝမှာကြုံရတွေ့ရတတ်တဲ့လူပေါင်းများစွာတွေ့တဲ့မှာเนาะကောင်းတဲ့သူတွေလည်းရှိမယ်မကောင်းတဲ့သူတွေလည်းရှိမယ်ကိုယ့်ကိုကူညီပေးတဲ့သူတွေလည်းရှိမယ်ကိုယ့်ကိုဒုက္ခပေးမဲ့သူတွေလည်းရှိမယ်ဟုတ်တယ်မလားလူအမျိုးမျိုးတွေ့ရလိမ့်မယ်။ကိုကြီးပေးတဲ့သူတွေရှိသလိုဒုက္ခပေးတဲ့သူတွေရှိတယ်။ကိုဘလို့လူမျိုးတွေတွေ့ကျင်တယ်လဲ။ကိုဘလို့လူမျိုးတွေကြုံကျင်တယ်လဲ။ဟုတ်ပြီနော်။အဲ့ဒီလူမျိုးပဲ။စိတ်ကိုပျော်ရွှင်အောင်ထားတဲ့လူတွေမိတ်ဆွေတွေတွေ့ရမှာဖြစ်သလိုစိတ်ကိုဒုက္ခပေးတဲ့သူတွေမိတ်ဆွေတွေတွေ့ရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကကိုတွေ့တဲ့သူတွေကိုနော်ကိုကတော့ခင်ခင်မင်းမင်းရင်းရင်းနှီးနှီးကိုချင်းစာစိတ်နဲ့နှလုံးသားနဲ့ပေါင်းတယ်ဒါပေမဲ့လည်းတချို့သောသူတွေမှာကိုချင်းစာစိတ်မရှိဘူးနှလုံးသားမရှိဘူးသူများဘက်ကိုမကြည့်ပေးဘူးကိုပိုဘက်ကိုကြည့်တယ်နော်ကိုချင်းမစားဘူးအဲ့ဒီလိုလူမျိုးတွေလည်းရှိတယ်ဒါကြောင့်ကျွန်တော်တို့တွေရဲ့နော်ဘဝမှာအောင်မြင်ခြင်းရင်နော်ကိုကလူတွေကိုနော်လူတွေကိုတချို့သောသူတွေကိုယုံယုံကြည်ကြည်နဲ့နှလုံးသားနဲ့နှစ်နှစ်ကကာနဲ့ပေါင်းရတာဖြစ်တချို့သူတွေကိုကြောက်တတိနဲ့ပေါင်းရမှာဖြစ်တယ်တတိထားပြီးတော့ပေါင်းရမှာဖြစ်တယ်ဟုတ်ပြီနော်လူတိုင်းပေါ်မှာတော့ကိုကတော့မေတ္တာရှိတယ်စေတနာရှိတယ်လူတိုင်းကိုအကူအညီပေးခြင်းနဲ့ဒါပေမဲ့အားလုံးတတိထားဖို့ကလူတိုင်းကကိုလိုဟုတ်ချင်မှာဟုတ်လူတိုင်းကကိုလိုဟုတ်ချင်မှာဟုတ်မယ်နော်အဲ့ဒါဒါလေးကိုမှားခြင်းနာနော်လူတိုင်းကကိုလိုဟုတ်ချင်မှာဟုတ်လိမ့်မယ်ကိုကတော့နော်စိတ်ကောင်းနှလုံးကောင်းနဲ့ခင်ခင်မင်းမင်းရိုးရိုးသားသားပွန့်ပွန့်လင်းလင်းနော်ပေါင်းတာပဲအဲဒါမဲ့တချို့သောသူတွေကြတော့မရိုးမသားမပွန့်မလင်းဟုတ်ပြီနော်အနောက်ကျောကိုဓာတ်နဲ့ထိုးတဲ့သူတွေတို့နော်ခြေထိုးခံတဲ့သူတွေတို့စသဖြင့်ရှိလိမ့်မယ်နော်အရှိမရောက်နေခြေထိုးခံတဲ့အနောက်မှာရောက်ရင်ဖနောက်ကိုနင်းတယ်အနောက်ကျောကိုဓာတ်နဲ့ထိုးတဲ့စသဖြင့်အဲ့ဒီလိုလူမျိုးတွေရှိလိမ့်မယ်ကိုကိုနော်ကုညီတဲ့သူတွေရှိသလိုကိုကိုလိန်ညာတဲ့သူတွေလည်းရှိတယ်။အော်ဒီနေ့အဲ့ဒီလူမျိုးတွေအကြောင်းပေါ့တတိထားရမယ်လူတွေရဲ့အကြောင်းဘဝမှာလေတတိထားရမယ်လူတွေရဲ့အကြောင်းအဲ့ဒီတော့နားထောင်ရင်းနဲ့ comment လေးတွေမှာလည်းရေးကြည့်ပါလားဘလို့လူမျိုးတွေကိုကျွန်တော်တို့ကတတိနဲ့ပေါင်းရမလဲတတိထားရမလဲဘလို့လူမျိုးတွေကိုရှောင်ရမလဲတွေ့သမျှသူတိုင်းပေါင်းနေလို့တော့မရအောင်ဒီခါလေးမှာရွေးပေါင်းอ่ะရွေးပြီးတော့ပေါင်းတယ်ဆိုတာကဘယ်သူကပတ်စံရှိတယ်ဘယ်သူကပတ်စံမရှိဘူးအစင်တန်းခွဲခြားပြီးတော့ရွေးပေါင်းတာကိုပြောတာမဟုတ်ဘူးအစင်တန်းခွဲဖို့ပြောတာမဟုတ်ဘူးနော်ပတ်စံဘယ်လောက်ရှိတယ်လဲဘယ်လောက်ချမ်းသာတယ်လဲဒါကိုကြည့်ပြီးတော့ရွေးပေါင်းတာကိုပြောတာမဟုတ်ဘူးဘယ်လောက်ထိနော်စိတ်နှလုံးသားကောင်းတယ်လေစိတ်ထားကောင်းတယ်လေဘလောက်ထိရိုးသားဖြောင့်မတ်တယ်လေဒါကိုကြည့်ပြီးတော့ကျွန်တော်တို့ကပေါင်းကသင်းရဆက်ဆံရမှာလူရွေးပေါင်းတယ်ဆိုတာလေနော်တချို့ကထင်တာကကြတော့လူရွေးပေါင်းတယ်ဆိုရင်ပတ်စံရှိတဲ့သူပေါင်းမယ်ပတ်စံမရှိရင်မပေါင်းဘူးအဲဒီလိုမျိုးအဲ့ဒီလိုမျိုးမဟုတ်ဘူးဘာကိုကြည့်မလဲလူတယောက်ကိုအစင်တန်းကိုပတ်စံရှိတာမရှိတာနဲ့မတိုင်းဘူးလူတယောက်ရဲ့အစင်တန်းကိုသူ့ရဲ့အချင်းစရိတ်တာစိတ်သက်စိတ်ထားဒါနဲ့ကျွန်တော်တို့ကကြည့်ပြီးတော့ပေါင်းတင်မပေါင်းတင်လူမိုက်လားလူလိမ်မာလားပေါင်းတင်ပေါင်းထိုက်တဲ့မိကောင်းဆွေကောင်းလားရှောင်တင်ရှောင်ထိုက်တဲ့မိဆိုးဆွေဆိုးလားဒါကိုကျွန်တော်တို့ကကြည့်ရမယ်ဟုတ်ပြီဂတိမတည်တဲ့သူတွေကိုတတိထားမယ်တဲ့ဟုတ်ပါပြီတတိထားမယ်သူတွေကိုရေးကြည့်ကြည့်ကိုဘိုးပဲတီးပြီးပါဇက်ဖွာတဲ့သူကိုတတိထားမယ်ဟုတ်ပြီပြီးရင်ဒါတွေဆွေးနွေးမယ်နော်လောကမှာတတိထားမယ်သူတွေစိတ်တက်ကောင်းပြီစိတ်တူကိုယ်တူရှိတဲ့သူကိုပေါင်းတယ်ဒါဆိုဘလို့လူမျိုးမပေါင်းဘူးလေစိတ်တက်မကောင်းပဲနဲ့เนาะစိတ်တူကိုယ်တူမရှိတဲ့သူတွေပေါ့ကိုယ်နဲ့အမြဲတမ်းဆန့်ကျင်ဘက်ဖြစ်နေတဲ့သူတွေဆိုရင်ဒ
တတိနဲ့ပေါင်းရမယ်နော်တတိနဲ့ပေါင်းရမယ်သူတွေလိန်တက်ညာတက်တဲ့သူတွေအခုတစ်မျိုးတော်ကြာတစ်မျိုးပြောတဲ့သူတွေရှေ့တစ်မျိုးနောက်တစ်မျိုးပြောတဲ့လူတွေအဲ့ဒီလိုလူမျိုးတွေကိုလည်းရှောင်ရမယ်ဟုတ်ပြီတတိနဲ့ပေါင်းရမယ်တတိထားရမယ်နော်ဒါဒီနေ့ live လေးမှာကတတိထားရမယ်အဲ့ဒီလိုလူမျိုးတွေတတိထားစရာပဲလေကျွန်တော်တို့ကအလုတ်ခွင်ထဲမှာလူတွေတွေ့နေမယ်အမျိုးမျိုးဈေးရောင်ဈေးဝယ်စီးပွားရေးလုပ်လူမျိုးမျိုးတွေ့မယ်လူတွေကတချို့လူတွေကဖြောင်းမတ်တီးကြီးတယ်တချို့လူတွေကကောက်ကျက်တဲ့ရုပ်မာတယ်တချို့လူတွေကစိတ်ထားကောင်းတယ်တချို့ကယုံညံ့တယ်တချို့ကဒုက္ခပေးတယ်တချို့ကကိုယ်ကိုစိတ်ချမ်းသာမှုတွေပေးတယ်ပျော်ရွှင်မှုတွေပေးတယ်အကူအညီတွေပေးတယ်စိတ်ထားကောင်းပြီးကိုယ်ကိုလမ်းပြဖေးမှပေးတဲ့လူတွေကိုပေါင်းတင်တယ်တဲ့ဟုတ်ပြီပေါင်းအတင်းရခတ်တဲ့သူကိုမပေါင်းဘူးဒါမျိုးတွေလည်းရှိတာပေါင်းအတင်းရအရန်ခတ်တဲ့သူเนาะဘေးတိုင်းဘူးပြောเนาะအဲဒီလိုမျိုးတွေလည်းရှိတယ်အဲဒီတော့ကျွန်တော်တို့ကအခုကိုယ့်ရဲ့ပတ်ဝန်းကျင်เนาะအွန်လိုင်းပေါ်မှာပဲဖြစ်ဖြစ်အပြင်မှာပဲဖြစ်ဖြစ်အမျိုးစုံတွေ့ရမယ်အဲ့တော့လူအကြောင်းပေါင်းမှသိဆိုတဲ့အတိုင်းပဲမပေါင်းမဲနဲ့မသိနိုင်ဘူးမပေါင်းမဲနဲ့မသိသူ့ပေါင်းကြည့်တဲ့အခါမှာကျွန်တော်တို့ပြောနေလေးရှိတဲ့ဇာတ်ကားလေးကပါလေစိတ်ဓာတ်လေးတွေသိရတာပေါ့စိတ်ဓာတ်သိအောင်လုပ်ရမယ်လူတယောက်ရဲ့စိတ်ဓာတ်ကိုသိမှလူချင်းပေါင်းတာမဟုတ်စိတ်ဓာတ်ချင်းပေါင်းစိတ်ထားချင်းပေါင်းစိတ်ကောင်းရှိမရှိတဲ့ပေါင်းဒါစိတ်ကောင်းရှိတဲ့သူကတော့စိတ်ကောင်းရှိတဲ့သူနဲ့ပေါင်းပေါင်းစိတ်ဆိုးရှိတဲ့သူကစိတ်ဆိုးရှိတဲ့သူနဲ့ပေါင်းပါပဲတူရစုကြတယ်တူရစုကြမကောင်းတဲ့သူတွေကမကောင်းတဲ့သူတွေနဲ့စုကောင်းတဲ့သူတွေကကောင်းတဲ့သူနဲ့စုစိတ်တူကိုယ်တူစိတ်တူကိုယ်တူဆိုတဲ့အတိုင်းပဲလေမကောင်းတဲ့စိတ်ရှင်မကောင်းတဲ့စိတ်နဲ့တူတဲ့သူနဲ့ပဲသူကပေါင်းမှာအဲ့ဒီလိုမျိုးနော်တချို့ကအပေါ်ယံဟန်ဆောင်ကြတယ်ဒါကိုလည်းသတိထားရမယ်အပေါ်ယံဟန်ဆောင်တာလားနော်အပေါ်ယံဟန်ဆောင်တာလားတကယ်စိတ်ရင်းစိတ်ခံပါတာလားတချို့ကပြုံးနေတယ်ပြုံးနေတိုင်းလဲအပြုံးအစ်စ်ဟုတ်မဟုတ်ဒါကိုကြည့်ရအဲ့တော့ပြောချင်တာကဘာလဲဆိုတော့လူတိုင်းကိုမယုံနဲ့ဆိုစကားရှိလူတွေကိုမယုံနဲ့လို့ပြောတာမဟုတ်เนาะချင့်ချိန်ပြီးတော့ယုံကညံပါမယ်ဘာဖြစ်လို့လဲခံလိုက်ရတယ်เนาะခံလိုက်ရတယ်ယုံကြည်မိလို့ခံရတာကျွန်တော်တို့เนาะကျွန်တော်တို့เนาะဒီအမိတ်ဆွေတွေเนาะကိုချင်းစာစိတ်ရှိတဲ့သူတွေစိတ်ထားနှလုံးသားနူးညံ့တဲ့သူတွေကအာနာတက်တယ်တီးခံတက်တယ်မပြောမဆိုဘူးခွင်လွတ်တက်တယ်ကောင်းသောစိတ်ကလေးထားတယ်အဲဒါပေမဲ့တချို့လူတွေကအဲ့ဒီလိုမျိုးစိတ်ထားတဲ့သူကိုမှအခွင့်အရေးယူပြီးတော့အခွင့်ကောင်းယူပြီးတော့လိန်တယ်ဒုက္ခပေးတယ်ဟုတ်လားမဟုတ်ဘူးလားဖြန်ကြတယ်ဂျင်းထဲတယ်ကုန်းလိန်တာပေါ့လိန်နေညာတယ်ဒီအာနာတတစိတ်ခွန်းလွတ်တတစိတ်တီးခံတတစိတ်ကိုအနိုင်ယူပြီးတော့ယုံမာတဲ့အချင်းကိုကျင့်တဲ့လူတွေလည်းအများကြီးပဲရှိတယ်တချို့တွေကလေမလို့ကောင်းအောင်မကောင်းတချို့တွေကစိတ်ကောင်းရှိတဲ့သူဆိုလို့ရှိရင်အနိုင်ကျင့်ဖို့ကြံနေတဲ့လူတန်းစားတစ်ရက်ကရှိလို့ရှိတယ်မဲ့သူတို့ကိုပြန်ပြောမဲ့သူပြန်တံပြန်မဲ့သူပြန်လှုပ်မဲ့သူကြတော့သူတို့မလှုပ်ရဲဘူးမဲသွားမထီနဲ့သူကအန္တရာယ်ရှိတယ်သူ့ကိုဆိုသွားမပြောနဲ့နော်10ဘိုးလောက်ပြောရင်ဟိုက100ဘိုးလောက်ပြန်ပြောမဲ့သူကြတော့သူတို့ကလေမပြောရဲဘူးမကြည့်ရဲဘူးသွားကြည့်လိုက်ဟိုကမင်းဘာကြည့်ရလဲဆိုပြန်လှုပ်မဲ့သူကြတော့သူတို့ကစိတ်စိတ်တောင်မကြည့်ရဲဘူးဘလို့လူမျိုးတွေကြတော့လဲမဲစိတ်ကောင်းနှလုံးကောင်းထားပြီးတော့ခွင့်လွတ်ပေးတဲ့တီးခံပေးတဲ့စာနာပေးတဲ့နားလည်ပေးတဲ့နူးညံ့သိမ်မှုတဲ့နှလုံးသားရှိတဲ့သူကိုကြတော့အဲ့ဒီလိုလူတန်းစားတစ်ရက်ကမလုပ်တာလဲအနိုင်ကျင့်မယ်ဒုက္ခပေးမယ်အနိုင်ယူမယ်အကျော်ကြီးနဲ့ဆက်ဆံမယ်ကဲဟုတ်လားနိုင်လို့ရလို့နိုင်တယ်ဆိုတဲ့ပုံစံမျိုးနဲ့လုပ်တာပုံမြင်စတိုရီလေးတစ်ခုတောင်ရှိသေးတယ်လीနော်ရွာကြီးတစ်ရွာရဲ့ချောင်းတစ်ခုရဲ့ဘေးမှာနတ်ဆင်ကြီးရှိတယ်เนาะအချားပူတာလေးပေါ့เนาะဒါလေးပြောပြအဲ့နတ်ဆင်နတ်ယုတ်ကြီးရှိတယ်เนาะမတ်တက်ကိုတော်ကြီးပေါ့နတ်ယုတ်ကြီးရှိတယ်တရက်လူတစ်ယောက်ကလာပြီးတော့เนาะတရက်လူတစ်ယောက်ကလာပြီးတော့ချောင်းကလည်းရေတရက်မြင့်တက်
โมเรียอยู่ว่าชวนในบวชดีนะอ่ะที่ช่างอะไรยี่ดีแต่ในวิกู้รู้เลยมียาวตัวหัวแบบกูตัวเจนช่างสูบไม่เลยโอ้ยยันยี่จีเลยช่างมือว่าช่างอยู่เลยมียาวตาตาเราลีเป็นสีดำปุ๊บอะไรเนี่ยบาลูมันเลยจะเบี้ยมาตัวเรื่องนักกงมาสีเลยแม้แต่กูรู้จีตัวเล็กน้อยลูเตียสาวเราดูสีบาลเลยน้อยแต่ตาอยู่ในกองกองมือมือทุกอะไรแม้แต่กูรู้อยู่ฮะอ่ะตัวเบี้ยเฮ้ยจะเอรีนั่งอยู่จีอยู่แต่ขาเราเพี้ยวบีรอบาลูเลยแต่ตาทูเลยแต่ต
မြောင်းရဲ့ဟိုဘက်ကိုကူးတယ်နော်ဟိုဘက်သွားတဲ့အခါမှာနှက်ရုပ်ရဲ့မျက်နှာတော့မှသူကနော်ရှွန့်နေပေးနေတဲ့ဖက်နဲ့နင်းသွားသေးတယ်ဟာနင်းသွားသေးတယ်ကူးသွားပြီးဒီတိုင်းထားခဲ့တယ်အဲ့ဒီနှက်ရုပ်ကြီးကိုရွာကသူတယောက်လာတွေ့တော့ဟာဟာနှက်ရုပ်ကြီးဘလို့ဖြစ်တာလဲနော်မတ်တက်ကိုတော်ကြီးနော်နတ်ဆင်မှာလဲဖယိုဖယဲတွေဖြစ်ပြီးတော့ဟိုမှာမြောင်းကူထားတယ်။အော်ဒုက္ခပဲ။နတ်ကတော့ကြိုင်တော့မှာပဲ။နော်။အဲ့ဒါနဲ့ပဲအယုတ်ကြီးကိုမှရေဒီပိုင်းတေချာစေဟိုနတ်ယုတ်ရဲ့မျက်နှာမှာလဲဖနောက်ယာကြီးနဲ့ဖွဘွက်ယာကြီးနဲ့အာဒုက္ခပဲ။အန်တရဲတော့များတော့ပါမယ်ဆိုပြီးတော့တခါတည်းကိုနတ်ယုတ်ကြီးကိုပြန်ပြီးတော့ရေချိုးတန့်စင်ပြီးတော့နတ်ဆင်မှာပြန်ထားပြီးတော့နော်ဟိုသူတို့ရွာကိုဒုက္ခမပေးပါနဲ့ပေါ့။နော်ဘယ်သူလှုပ်သွားလဲမသိဘူးအာပူဇော်ပတာပြီးတော့ကြောက်လန့်နေတဲ့သူအဲအဲ့ဒီသူကြတော့နတ်ကတခါလဲဟိုမလှုပ်လဲဆိုတော့နော်ဟိုဒုက္ခပေးတယ်နော်ဒါပုံမြင်ထဲမှာပါတာပေါ့နော်ဒုက္ခပေးတယ်နော်အဲ့ဒီတော့အဲ့ဒီသူကြတော့နော်ဟိုဟိုမှာထိခိုက်ဒဏ်ရာရအောင်လှုပ်တယ်လို့နတ်ကအိမ်မက်ပေးပြီးတော့ဘာလို့အိမ်မက်ပေးရလဲဆိုတော့နော်ချောင်းမှာနော်လဲနေတဲ့နတ်ယုတ်ကြီးကိုနတ်ဆင်ကြီးကိုပြန်ပင့်တဲ့အခါမှာเนาะဟိုသူတို့ကိုပူဇော်ပတာမှုเนาะပင်လေပင်ထားရှိတဲ့ပုံစံနဲ့မပင့်မဲနဲ့ရိုးရိုးတန်းတန်းမှသွားလို့ဆိုပြီးကြိုင်နာရတယ်เนาะနတ်ကြိုင်နေဆိုပါဆိုနတ်ကဒုက္ခပေးတာပေါ့အဲ့တော့ယောသူလူတွေကပြောတယ်နတ်ရဲ့တငယ်ချင်းကပြောတယ်เนาะသူမှနတ်မှလည်းတငယ်ချင်းရှိမတက်ကိုတော်ကြီးရဲ့တငယ်ချင်းတယောက်ကနေပြောနတ်ချင်းပြောတာပေါ့မင်းကွာလေမင်းကိုဟိုမှာဖနောက်နဲ့နင်းပြီးတော့တက်နင်းပြီးတော့တံတားလှုပ်ထိုးသွားတဲ့သူကြတော့မင်းမကန်ရဲဘူးမင်းကိုအဲ့ဒီကနေရေချိုးတန့်စင်ပြီးတော့နတ်ဆင်စီကိုပြန်ပင့်လာတဲ့သူကြတော့နော်ဟိုထုံတန်းဆင်လာအတိုင်းရိုးရာအတိုင်းမပင့်ဖိတ်ပဲဒီတိုင်းမရတယ်ဆိုရင်မင်းကတော့နှက်ကင်တယ်မင်းကတော့ကင်လိုက်တယ်မင်းဘာသဘောလဲဟိုကမင်းကိုယူသေးတဲ့သူလေမင်းမယူသေးတဲ့သူကြတော့မင်းပြန်ကင်ပါလားဘာဖြစ်လို့မင်းကိုယူသေးခရပူဇော်တဲ့သူမှာမင်းကဒုက္ခပေးရတာလဲ။နတ်ကပြောတယ်။ခုနကမတ်တက်ကိုတော့နတ်ကြီးကိုအဲ့ဒါမတ်တက်ကိုတော့နတ်ကြီးကဘာပြောလဲဆိုတော့ဟာတဲ့ငါ့ကိုကြောက်တဲ့သူငါ့ကိုပူဇော်တဲ့သူပဲငါနိုင်လို့ရမှာပေါ့တဲ့။ဟိုကောင်ကငါ့ကိုမကြောက်လို့ငါ့ကိုတော့ဖနှောက်နဲ့နင်းသွားသေးတာပဲ။သူ့သွားကြရင်ငါပြန်လှုပ်မှာပေါ့။နောက်နေ့ငါနတ်ဆင်ကိုမိလာရှိုးပါငါနေစရာမရှိဘယ်လိုလှုပ်မလဲ။နော်အဲ့တော့နတ်တောင်မှာအဲ့ဒီလိုမျိုးဆိုတော့ဒီလိုလူတန်းစားတစ်ရက်ရှိတယ်ဆိုတာပြောပြရတာဘာလဲဆိုတော့เนาะအဲ့လိုမျိုးစိတ်ကောင်းရှိတဲ့သူစိတ်ထားနူးညံ့တဲ့သူခွင်းထုတ်တတ်တဲ့သူတီးခံတတ်တဲ့သူအဲ့ဒီလူမျိုးကြတော့နိုင်လို့ရတယ်ဆိုပြီးနိုင်တဲ့သူအဲ့လိုလူမျိုးတွေရှိတယ်တတိထားပြီးတော့ပေါ့ရမယ်เนาะတတိထားပြီးတော့ပေါ့ရမယ်ဒီအမေဆိုလေးလက်ကြုံမှာပဲကိုသဘောကောင်းတယ်ဆိုပြီးသဘောကောင်းတာကိုအခွင့်အရေးယူပြီးတော့နော်စိတ်ကောင်းထားတာစိတ်ကောင်းထားတဲ့ဘောကိုအခွင့်ကောင်းယူပြီးတော့အာနာယာကောင်းမှမသိနော်ချီငါယူပြီးပြန်မပေးဒါမျိုးကြီးရှိလိမ့်မယ်လိန်ညာပြောနော်အဲအစုံမော့အဲ့တော့ဘဝထဲမှာနော်ကြုံလာမဲ့လူတွေထဲမှာအဲ့ဒီလူမျိုးတွေအများကြီးရှိတယ်ဆိုတာကိုကျွန်တော်တို့ရဲ့ဒီ live ကိုကြည့်နေတဲ့မိတ်ဆွေတွေသိစေချင်တယ်တတိထားစေချင်တယ်ရှောင်စေချင်တယ်လူเจ้าပေါင်းမှဒီပေါင်းကြည့်ပေါင်းကြည့်လို့သူ့ရဲ့စိတ်ဓာတ်ကလေးကိုသိရပြီအကျင့်ကလေးကိုသိရပြီဆိုလို့ရှိရင်เนาะတတိထားပြီးတော့ပေါင်းမဖြစ်မနေပေါင်းရရင်လူပေါင်းစိတ်ခွာလို့เนาะတချို့ကမဖြစ်မနေဆရာရဲ့ရှောင်လို့မရဘူးအလုပ်ထဲမှာနေ့တိုင်းတွေ့နေရတယ်ရက်ွက်ထဲမှာနေ့တိုင်းတွေ့နေလူပေါင်းစိတ်ခွာပေါ့เนาะမိထူးခေါ်ပြောပေါ့ပုံမှန်တိုင်းပေါ့အပေါင်းအသင်းမလုပ်ဘူးမိထူးလိုက်ခေါ်ရင်ပြောလိုက်တယ်ဒါလေးပဲအဲတကယ်ကိုယ့်ပေါ်မှာเนาะမိကောင်းဆွေကောင်းစေတနာကောင်းမေတ္တာကောင်းနဲ့စိတ်တူကိုယ်တူတွေ့ကြမှကျွန်တော်တို့ကတည်တည်ချာချာကိုယ့်ဘက်ကလည်းမိဆွေကောင်းပီတာစွာနဲ့ပေါင်းသင်းပို့လို့တယ်
အဲ့တော့အဲ့လိုလူတွေကိုတတိထားပေါ်မှာအဲ့လိုလူတွေတတိထားကိုယ်ကနိုင်ယူမဲ့သူတွေနိုင်ကျင့်မဲ့သူတွေကိုယ့်ကိုလိမ်မဲ့သူတွေညာမဲ့သူတွေကိုယ့်ကိုဂျင်းထဲမဲ့သူတွေကိုယ့်ကိုဒုက္ခပေးမဲ့သူတွေဒီမှာအယုံမလွယ်နဲ့အယုံမလွယ်နဲ့ကျွန်တော်တို့ကအယုံလွယ်တက်တယ်တစ်ခါလေအာနာတက်တဲ့သူကအယုံလွယ်တက်တာပဲပြီးတော့စိတ်ကောင်းရှိတဲ့သူကပို့ပြီးတော့အယုံလွယ်တက်တယ်တတိပေးတာနော်စိတ်ကောင်းမရှိရဘူးလို့မပြောဘူးဘာဖြစ်လို့လဲဆိုတော့ကိုယ်ကကိုယ်စိတ်နဲ့နှိုင်းတာကိုယ်စိတ်နဲ့နှိုင်းနေဆိုတဲ့အခြေအနေကဘာလဲဆိုကိုကစိတ်ကောင်းရှိရင်အော်သူလည်းပဲစိတ်ကောင်းရှိမှာပဲလို့ထင်တာကိုယ်စိတ်နဲ့နှိုင်းတာတချို့ကြတော့ဘာဖြစ်လဲကိုကမကောင်းဘူးငါမကောင်းရင်သူလည်းမကောင်းဘူးဆိုပြီးတော့ထင်တာအဲကိုယ်စိတ်နဲ့နှိုင်းတယ်လို့ခေါ်တာပဲခိုးတက်တက်ဝက်တက်တဲ့သူကတခြားသူလည်းခိုးတက်ဝက်တက်တဲ့သူလို့သူတွေးမှာပဲလိန်တက်တက်ညာတက်တဲ့သူကသူများတွေတွေးရင်လည်းသူ့စိတ်နဲ့နှိုင်းပြီးတော့သူကလည်းလိန်တက်ညာတက်မှာပဲလို့သူတွေးမှာပဲဟုတ်တယ်မလားမဟုတ်တာလှုပ်တဲ့သူကတခြားသူတွေသူလည်းမဟုတ်တာလှုပ်မှာပါဆိုပြီးသူ့စိတ်နဲ့နှိုင်းပြီးတော့တခြားသူတွေကိုထင်ကြီးပေးမှာပဲကိုယ်စိတ်နဲ့နှိုင်းကြတာဒီလိုပဲကျွန်တော်တို့ရဲ့အခုဒီကမိတ်ဆွေတွေကเนาะအဲ့ဒီလိုမျိုးတွေမဟုတ်ဘူးစိတ်ကောင်းရှိတယ်ဒီခံတတ်တယ်เนาะနှလုံးသားလှတယ်ခွန့်လွတ်တတ်တယ်ဆိုတာသိတယ်အဲ့လိုပဲတခြားသူတွေကိုလည်းကိုယ်စိတ်နဲ့နှိုင်းပြီးတော့ကိုကခွန့်လွတ်တိုင်းသူလည်းခွန့်လွတ်တတ်မှာပဲလို့ထင်တယ်ကိုကစိတ်ကောင်းရှင်သူလည်းစိတ်ကောင်းရှိမှာပဲလို့ထင်တယ်ကိုကမလိန်တက်မညာတက်ဘူးသူကလည်းမလိန်တက်မညာတက်ပါဘူးလို့ကိုယ်စိတ်နဲ့နှိုင်းပြီးတော့သူများကိုအကောင်းမြင်ပေးတက်တယ်အဲ့တော့ခံလိုက်ရတာတခါတလေမှာဟုတ်လားမဟုတ်လားစဉ်းစားကြည့်ကိုဘွားမှာကြုံဘူးလားတွေးကြည့်ငါခံလိုက်ရဘူးလားငါအဲ့ဒီလိုလုပ်လို့ငါခံလိုက်ရလားဘယ်နှခါရှိပြီလဲတခါလောက်ရှိရင်ပြဿနာမရှိဘူးနှခါဆိုရင်တော့ကိုကစိုးပြီသုံးခါဆိုရင်ပို့စိုးမှာနော်အင်းကိုယ်စိတ်နဲ့နှိုင်းပြီးတော့အလိန်ခံလိုက်ရတာပြီးရောဟုတ်ပြီပို့စ်တင်လာတာတွေ့ရတော့တော်ကြီးစူးစူးအဲ့ဒီလိုမျိုးဖြစ်တယ်အဲ့ကိုလည်းတွေးကြည့်ကြည့်เนาะအဲ့လိုပဲလူတွေကသူတို့ပြန်တန်ပြန်မဲ့သူတို့ပြန်လုံမဲ့သူတို့ပြန်ပြောမဲ့သူကြတော့သူတို့ကမလုံရဲဘူးအနိုင်မကျင့်ရဲဘူးငြိမ်ခံနေမဲ့တိမဲ့သူတီးခံနေမဲ့တိမဲ့သူကြတော့သူတို့ကလာပြီးတော့เนาะအဲ့လိုလုံတယ်အဲ့လိုလည်းလုံတယ်ဟုတ်တယ်မလားဒါကြောင့်ငကားမှန်းသိအောင်အမောက်ထောင်ပြရတယ်ဆိုတာအဲ့လိုမျိုးပဲအဲ့လိုမှမဟုတ်အနိုင်ကျင့်ဖို့ပဲနော်ခုနလူမပြောနဲ့နှက်တောင်မှနိုင်လို့ရတဲ့သူနိုင်ပုံပြင်ထဲမှာလေသူ့မျက်နှာတက်နေသွားတဲ့သူကြောင့်သူမကန်ရဲဘူးလက်ကကြောက်တယ်နော်ငါ့ဘာငါနေတာတောင်မှဖနောက်နဲ့တက်နေသွားတရားလုပ်ပြီးငါတက်နေသွားတာပဲငါသူ့သွားကန်ရင်ငါနှက်စင်မှမိရှို့လိုက်ရင်ငါနေစရာမရှိဖြစ်မှာပေါ့ဆိုပြီးမကန်ရဲဘူးမလုပ်ရဲဘူးနှက်တောင်ကြောက်တယ်ကောင်းကောင်းမွန်မွန်ပူဇော်ပတ်သားတဲ့သူကြတော့မဒုက္ခပေးသလားမမင်းနဲ့နားရအနိုင်ကျင့်လို့ရတဲ့သူအနိုင်ကျင့်ကြတဲ့လူတန်းစားတရက်ရှိလူတိုင်းလို့မပြောဘူးဥမာတရားသူတွေဆိုရင်နိုင်ယူမှာမဟုတ်ဘူးကိုချင်းစားတယ်လေဟုတ်တယ်မလားအဲဒါမဲ့တချို့တွေကအဲ့လိုမဟုတ်ဘူးကိုလိုမဟုတ်ဘူးကိုကသာကိုစိတ်နဲ့နိုင်ပြီးကောင်းမှာပဲလို့ထင်တာသူတို့ကအဲ့လိုမဟုတ်ဘူးဒါကိုသိဖို့လိုတယ်အာမနာနဲ့တခါလေးကြရင်ဘဝအောင်မြင်မှုမှာဒါအရေးကြီးတယ်နော်လူမှုကြီးတခါလေးမှာလူမှုကြီးကလူမှုကြီးစီးပွားရေးကစီးပွားရေးပါဆင်နယ်ကပါဆင်နယ်ပရော်ဖက်ရှင်နယ်ကပရော်ဖက်ရှင်နယ်ဘစ်နက်စ်လုပ်တာကဘစ်နက်စ်လုပ်တာဟုတ်တယ်မလားအဲ့လိုမျိုးကိုကငကားမှန်းသိအောင်လဲမောက်ထောင်ပြရတယ်ငြေရန်ကြီးမဲ့ငုံခံနေတော့တီးခံတာငုံခံနေတာမဟုတ်ဘူးနော်တချို့ကတီးခံရင်တီးခံတက်တဲ့စိတ်နဲ့နော်တိုက်ညီတဲ့သူတွေရှိတယ်ထိုက်တန်တဲ့လူတွေရှိတယ်။တချို့ကတီးခံခွန့်လွတ်တဲ့စိတ်နဲ့ဟုတ်မထိုက်တန်တာ။မတီးခံခွန့်လွတ်ပေးလိုက်ရောက်တတ်တယ်သူတို့က။နားလဲပေးလိုက်ရောက်တတ်တယ်။နားလဲပေးမှုနဲ့လည်းမထိုက်တန်ဘူး။ခွန့်လွတ်ပေးမှုနဲ့လည်းမထိုက်တန်ဘူး။တီးခံပေးမှုနဲ့လည်းမထိုက်တန်ဘူး။အဲ့လိုမထိုက်တန်တဲ့လူတွေရှိတယ်။သူတို့နဲ့ထိုက်တာပဲသူတို့ရမှာပဲ။မထိုက်တန်တဲ့သူကိုမပေးနဲ့။ယုံကြည်မှုနဲ့မထိုက်တန်ဘူးတချို့က။ယုံကြည်ပေးလိုက်တယ်။ယုံကြည်မှုအလွဲသုံးစားလုပ်ပလိုက်တယ်။အဲ့မထိုက်တန်တော့ကိုယုံကြည်ပေးလိုက်လို့ယုံကြည်ပေးလိုက်တဲ့အတိုင်းလုပ်မယ်ဆိုလို့ရှင်ဒါယုံကြည်မှုနဲ့ထိုက်တန်တဲ့သူဟုတ်လားမဟုတ်ဘူးလားအဲ့မထိုက်တန်တဲ့သူတွေကိုမပေးနဲ့လောကမှာရှိတဲ့လူတွေတော့အမျိုးစုံရှိတတိထားပြီးတော့ပေါင်းอ่ะအဲ့လားလေးကိုဒီနေ့ကျွန်တော်တို့အရေးကြီးလို့เนาะမာလာဖြစ်တယ်အွန်လိုင်းပေါ်မှာเนาะလဲတွေ့ရမှာပဲလူပေါင်းဆုံး
account asset တွေလည်းရှိမယ်အတူတွေလည်းရှိမယ်တချို့ကတော့ account အတူတွေမလို့เนาะ profile အမှန်မတင်ထားလို့ဆိုပြီးမယုံရဲဘူးတချို့ကတော့ profile အမှန်နဲ့ကိုလောက်တာเนาะအဲ့ဒီတော့ဒါမျိုးတွေလည်းရှိတယ် online ပေါ်မှာအဲ့လိုပဲအပြင်မှာလည်းဒီလိုမျိုးပဲအပြင်မှာလည်းဒီလိုမျိုးပဲတချို့ကတော့အကြံနဲ့ကိုလိမ့်တာအကြံနဲ့ကိုเนาะချင်းကတ်တာတစ်ချိန်ယုံကြည်အောင်လုပ်တယ်နှစ်ချိန်ယုံကြည်အောင်လုပ်တယ်သုံးချိန်ယုံကြည်အောင်လုပ်တယ်ယုံကြည်မှုနဲ့ထိုက်တန်လာပြီဆိုရင်ကျွန်တော်တို့လိုเนาะလူမျိုးကလည်းပြစ်ပြီးယုံကြည်လိုက်တာအဲ၄ချိန်မြောက်မှာမှအချီးမှသွားတော့เนาะတချို့လိမ်မဲ့သူတွေအဲ့ဒီလိုမျိုးဟောဖြစ်တယ်เนาะအစကတော့ဟုတ်တယ်လို့လို့နဲ့နောက်တော့အပြားရှုပါတယ်အဲ့လိုမျိုးရှိเนาะအဲ့တော့သူတို့အကြံဉာဏ်နဲ့လူတွေရဲ့ယုံကြည်မှုကိုရအောင်အရင်ဆုံးလုပ်တယ်ယုံကြည်လာပြီဆိုလိမ်ပြည့်ဒါကြောင့်ကျွန်တော်တို့ကတတိနဲ့နော်တစ်ခါခံပူးသွားပြီဆိုလို့ရှိရင်လည်းသင်ခန်းစာယူရမယ်မှန်အချင်းချင်းခံရင်တော့အချင်းချင်းခံရရင်တော့ကိုမဟုတ်တော့နော်အဲ့တော့အချင်းချင်းမခံရအောင်တစ်ခါတလေတော့နော်တတိလက်လွတ်ဖြစ်ပြီးတော့နော်မာရင်ပြီးပါသွားဘူးမှာပဲဖြစ်ဘူးမှာပဲအလိန်ခံရဘူးမှာပဲကျွန်တော်တို့လည်းဖြစ်ဘူးတာပဲလေဘာဖြစ်လို့ဖြစ်ဘူးတာလဲကိုညံ့လို့လားတစ်ခါလေမှာကိုညံ့လို့လည်းပါသလိုတခါလေမှာကိုယ့်ရဲ့ကောင်းမွန်သောစိတ်ကြောင့်လည်းဖြစ်တယ်။ဘာဖြစ်လို့လဲ?ကိုကကိုနဲ့နှိုင်းမိတယ်။မနှိုင်းမိတာဟော။ကိုနဲ့နှိုင်း။အော် तू လဲ။နော်။ငါလိုမျိုးပဲလိမ်မှာမဟုတ်ဘူး။ကိုစိတ်လေးနဲ့နှိုင်းပြီးတော့ယုံကြည်ပေးလိုက်တာ။တစ်ဖက်သားဟော။အဲ့ဒါကိုလှချသွားတဲ့သူတွေအများကြီးရှိတယ်။ဒါပေမဲ့တခါပဲဆိုတဲ့စိတ်မျိုးထား။နောက်တစ်ချိန်တော့မရတော့ဘူးဆိုတဲ့စိတ်မျိုးနဲ့ထား။တစ်ချိန်ပဲလှုပ်ခွင့်ပေးမယ်။အချင်းချင်းလောက်ခွင့်ပေးနေရင်တော့ကိုညံ့တာပဲကိုညံ့တာလူတစ်ယောက်ကိုဒုက္ခပေးတယ်လိန်သွားတယ်ညာသွားတယ်တစ်ချိန်တော့ခွင့်ပြုလိုက်တယ်ညာတယ် first time ပဲပထမအဦးဆုံးတစ်ချိန်မျိုးနောက်တစ်ချိန်တော့ဘယ်တော့မှမဖြစ်တော့မဖြစ်ရှင်တော့မဖြစ်စေဘူးဒီလူလည်းတိတ်မယုံတော့ဒါပေမဲ့အချင်းချင်းခံနေရတယ်ဆိုလို့ရှင်တော့မဟုတ်တော့နော်အဲ့တော့အတိညာလေးနဲ့လဲရှင်ပြီးတော့ဒီလိုလူမျိုးတွေကိုတတိနဲ့ထားတိပြီးတော့ပေါင်းရမှာဖြစ်တယ်။ဒါဒီနေ့အရေးကြီးလို့ဒီနေ့ live လေးမှာမှာကျန်တာ။အဲဒီတော့ story လေးတစ်ခုပြောပြမယ်နော်။ပုံမြင်လေးတစ်ခုပေါ့။ဒါလေးနဲ့ပြောရင်းနဲ့လဲနော်ဟိုကိုက်ညီလို့ဒီနေ့ပြောတဲ့အကြောင်းအလေးနဲ့လဲကိုက်ညီလို့။နော်။အဲဒီလိုမျိုးနော်။လူတယောက်ရှိတယ်။ရွာတရွာမှာငပြင်းပြင်းရလဲပြင်းတတ်တယ်။တစ်ဖက်သားဘက်မှာလဲဖြန်ကျတတ်တယ်။ပြင်းလဲပြင်းတယ်ဖြန်လဲဖြန်ကြတတ်တယ်အဲညဏ်ဒီညဏ်ကလည်းအရင်ရှိသလားမမေးနဲ့နော်တယောက်တည်းနေတာတကောင်ကျွတ်မိပါလေးလည်းမရှိတော့ရွာမှာအဲ့ဒီလိုပဲနော်ဟိုရရဆာဆာနော်တရေဘောအိတ်တရေနာဆာပေါ့နော်အဲအဲ့လိုမျိုးပဲရှိတယ်အရင်အပြင်းထူတဲ့အတွက်သူရွာသူရတော့ငပြင်းလိုပဲခေါ်ကြတာပေါ့ဆိုပါသူနာမည်ငပြင်းအဲ့ဆင်းရလဲဆင်းရတယ်နော်တကောင်ကြွမိပါလည်းမရှိပြင်းလည်းပြင်းတော့အလုပ်မလုပ်တော့ဆင်းရဲတာပေါ့နော်အဆင်းရဲတဲ့ပြင်းနော်ဟိုစိတ်ကလည်းနော်ဟိုမကောင်းဘူးစိတ်ထားကလည်းအရင်ကြီးကောင်းတဲ့တည်းမှာမပေါ့သူ့ဘုပဲသူကြည့်ရဲ့ပေါ့ဟုတ်ပြီနော်အဲ့သူ့ရွာသားတွေကတနာပြီးတော့သူ့နွားချောင်းနဲ့အလုပ်ကိုခိုင်းတယ်ကဲမင်းနွားချောင်းဘာလို့မှမရှိရင်နွားချောင်းနော်နွားချောင်းနောက်ပြီးတော့သူ့ကိုနော်တနာတဲ့အနေနဲ့ရွာသူရွာသားအားလုံးသူ့ဘုံမှာကောင်းပေးတယ်နော်သူ့ဘုံမှာကောင်းပေးတဲ့ရွာသူရွာသားတွေရှိတယ်အဲ့တော့သူ့ကိုနော်နွားပိန်ချောက်ကလေးတစ်ကောင်ပေးလိုက်တယ်နပိန်လေးတစ်ကောင်ပေါ့ပိန်ချောက်နေတဲ့နွားသေးသေးလေးတစ်ကောင်သူ့ကိုပေးလိုက်တယ်လက်ဆောင်ပေးလိုက်တယ်အဲ့ဒါနဲ့သူကတခြားနွားတွေကိုကြောင်သူ့ရဲ့နွားပိန်လေးလည်းကြောင်အဲ့လိုကြောင်ရင်းနဲ့တဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုတော့နော်သူ့နွားလေးကတဖြည်းဖြည်းနဲ့ဝါဖြိုးချမ်းမှာเนาะကြီးထွားလာတယ်တခြားနွားတွေကပိန်ချောက်လာတယ်တဲ့ဘာဖြစ်လို့လဲဆိုတော့သူကသူ့နွားလေးကိုပဲသူကြွေးတာတခြားနွားတွေကိုမကြွေးနွားចောင်းသွားပြီဆိုလို့ရှိရင်เนาะအဲ့တော့ငါတို့နွားတွေကဘာဖြစ်လို့ပိန်ဒီ6ကတ်လာပြီးတော့သူ့နွားပိန်လေးကတဖြည်းဖြည်းနဲ့ဘာလို့ဝါဖြိုးလာလာလဲရွာသားတွေကမကျင်နဲ့ဘူးအဲ့တော့သူ့နွားចောင်းတာကိုသွားပြီးတော့ចောင်းတော့စကြက်တဲရောက်တဲ့အခါမှာသူ့နွားကလွဲရင်ကျန်တဲ့နွားတွေအကုန်လုံးကိုကျိုးနဲ့ချီထားပြီးတော့သူကအဲ့ရင်နေတယ်
Nuari piao masulu, nuari agonu, cheat out, nuari abalulu, suggest him asa salu yamle, nuaja mazo, majamu, tu nuari the gaume luta, tu nuari the gaume, asa count of gaum, ya gaunu, the gaune pasabi, or wapi, la genu nuari gong, painly choker. Allow me she do nuajang kaimare. Nuajang no le bimi eight. Tu lazang be the nuadi ujala tua, luta, chuil. Ah, I don't know, yalaria sick to you are. Low machine low beat hard eh? Less on in a nobby in a beat hard eh? Did this a jolly low low iron side ball, Ben a cujaro, and to me, noire, you jar a pitch and up here, a sang a lap pain, let the Namishi was of your tabby or two noire jar of upset. Ever two, your daria say to your tabby mesh, one mount out your me, the jizzy yaw duarabo, the jiale, gay gay gay, eddy dog. A pier beer and in it, no, a pier beer and in it. Lure up your bean at all to obey her and noile you bear. That be your young light or alumu to a bit be like devil to noile you, poor light devil to noile you, poor light. At all, I don't know a main child like devil. Now to let no be me jowl, no be me jowl, to obey her and noile you, or what you mean and noile you, eh? No, ah, the sazes of your main child like the tanning a bean lay. No. Blue Biola Radu Yadar UK, to Noao, Tajin or Taba. Noata ye little two, Piba. No, Arane, Hobby, Noata ya, Dime Hole, Dian Ta Mabe. Aratu, Mabion, Noata ye, be like. Biro, Mabiale, Eri Noata ye, Opasoza Glean at Tobio. The Chai Juao, Juani, Trolla like de Chiute as a good Noata ye lean at Dutu Twat. No, Trollavi. No, young me need a bin, I'll go yaw dog. A bin you bought there, be a more pee, a bampy, a beer, or a more. Nya, pine lay yaw lay yaw go, alma than each jar. A than each jar of mochi lay dog, the miari to it. The miari at a miata be piana jar. Wezu quenny. No, teenage to white ma, just honey at a mia osu. Through peony as a cow, giant, Nabina tea like the ha, alma the miari way. Nabin lay chow lamb, you know, in ye linny. Eddie Chima, two, cool are it, no, but so near told are it, no other ye jowgi, out my sheer to Miari, or wounds of Pujano. No other ye jowgi, wounds of Pujano. Out of Miari, aleha, young men, but one, no other ye jojala, so they are chowded him, your cupjara, cupjara through the Miata, Lupala, swing way, yo, low yadanari, a gong jang it. To Miari, the year chowder, you trap you are. Ah, ran it. Mabiale, a tobe, so be do. Do ye? No, no other ye. Can you? Pasure o Conaga, Tamiari, shooting witty, Tamiatailu yala de Ayarigo. You be do. Peware, Nabina shooting witty yalwa. No, Nabin shooting witty yal. Hello, Eddie Dema, no, to Sabu Tapu. What go do you, Janet Wago, do you know the yin at Tobio, me eat who am a milk carry? You be Rapian Ware. Rapian Waro? No? Ha, Mapian Pian Lavi. Shooting with a saint in Ebala. The Wago do you lad? The Wago Jaro, no other yin at Toby milk tar. Aro Jadu Yalaria. Oh, the Yakari me. No? No other yili, you be Juagani, Twatwala. A who Pian Laro? Shooting with it, no, sweet dwelling, we dwelling at Pianare, Nabio, Major Abo, Mani Naimu, Majora, Hamaru, a choye, no aligo, that's Halajara, Jesu denida, Habafido Jesu denale. No, ho, nebido bama, de noa, the ye, go, toabido yauna, Zigong yalai de, Zigong yalai, kudu shooting with it, Pielara, noa the ye, Edibama, noa the ye, yan Zigong nida. Talaman, what the eat the cool emo to lau beyagar, a my isolation, dita puyama, shop pure. No? No. Hello, shop pure, huh? The child you are the idea, dee young, dee dollar. No other you, do I young, me? Do I young? May two down my dee, no other ye be pa la lure. The child you are to be young and the tea on pinny javi, two do a madilure. Arane balujal as you are to yadaria, two zagago, yo meal, and the pin as a cow, yo meal. Through and Wario, Tabby, Nibido, Bema, Tua Bido. But no other ye do I yawn, eh?
เนาะซีก้าวนี่ย่าเลยสุบิจาโหว่าหลุดแล้วตรุอ่ะมิ้นนูตลอดอยู่ล่ะเนาะตะเยบาเล่ามาแล้วไอ้เหล่านี้เวราไม่ใช่บ่าวมิ้นนูรออเล็งคันไล่หาปี้โหลပြောပြောတော့แกตรุนัวเลยกုံซ้องกုံตะเยดิแล้วบ้ามาแล้วไม่ยอมอ่ะเปลี่ยนลาจ้ะไส้ตูบีเปลี่ยนลาจ้ะงะเพียงมิ้นပြောတော့นัวตะเยซีก้าวย่าเลยซูอะกูတော့บ้ามาไม่หู้บูสุบิတော့ไส้ตูเนาะไส้ตูดอซาถั่วပြီးတော့ยาดูยาตาเลยตู้โหเนาะตําแม่ဖြတ်မယ်ပေါ့တကယ်ကဲလုံနေတာပေါ့အဲ့ဒါနဲ့စိတ်တူပြီးဘာလုပ်လဲဆိုတော့ငပြင်းရဲ့အိမ်ကိုမိရှုပလိုက်တယ်ငပြင်းရဲ့အိမ်ကိုမိရှုပလိုက်ဒေါသထွက်နေတဲ့ရွာသူရွာသားအုပ်စုကြီးကငပြင်းနေတဲ့အိမ်ကိုမိရှုပလိုက်မိရှုပလိုက်တော့ငပြင်းကဘာထပ်ပြောလဲဆိုတော့ရှင်ကဲကျုပ်အိမ်ကိုတော့မိရှုပြီးပြီးမိဝိုင်းရှုပြီးသွားပြီခင်ဗျားတို့လည်းကျေနပ်လာပြီပေါ့မိရှုပြီးမိရှုပြီးတဲ့ပြာပုံလေးတော့သူ့ကိုပေးပါအဲ့ဒါနဲ့မိရှုလို့ပုံနေတဲ့ပြာပုံဘာလို့ရမှာလဲဆိုပြီးတော့ပေးလိုက်တယ်ပေးလိုက်တော့ငပြင်းကလည်းအဲ့ဒီပြာပုံလေးကိုပစိုးစုပ်လေးနဲ့ထုတ်ပြီးတော့ရွာနေထွက်သွားတယ်ရွာနေထွက်သွားနော်ရွာနေထွက်သွားပြီးလဲပြီးတော့ तू ကနွားတရင်နဲ့မြုပ်ထားခဲ့တဲ့ तू မြုပ်ထားခဲ့တဲ့ရွှေတွေငွေတွေကိုတူးဖော်ယူတူးဖော်ယူပြီးတော့၃ရက်လောက်နေတော့ရွာကိုပြန်လာတယ်နော်ရွာကိုပြန်လာရွာကိုပြန်လာတော့ငပြင်းထပ်ပြန်လာပြန်ပြီငပြင်းထပ်ပြန်လာပြီရွှေရင်ငွေတွေထပ်ပါလာတယ်ပထမတစ်ခါနွားတက်လိုက်လို့တရေပေးလိုက်တော့လဲရွှေငွေပါလာတယ်အခုအိမ်မီးရှို့တော့ပြာလေးကိုပေးလိုက်တော့လဲနော်ထပ်ပဲလာဟာငပြင်းမီးရွှေငွေတွေထပ်ရလာပြန်ပြီလားအမှန်တော့ဓမြတွေတိုက်ထားတဲ့ရွှေရင်ငွေတွေတဝက်သူထပ်ယူလာတာနော်အဲ့ဒါ तू ကပြောတယ်ဒီကနေအရှိတ်ဘက်ကို3ရက်လောက်ခရီးသွားရင်တာယာကုန်းဆိုတဲ့ရွာရှိတယ်။အဲ့ဒီမှာရှိတဲ့ရွာမှာရှိတဲ့သူတွေကအိမ်ကိုမီးရှို့လို့ထွက်လာတဲ့ပြာတွေကိုဈေးကောင်းပေးပြီးဝယ်တယ်လို့ပြန်ပြီ။နော်။ဈေးကောင်းပေးပြီးဝယ်တယ်လို့ပြောတယ်။အဲ့ဒီပြာနဲ့သူကဈေးဖော်ကြတာတဲ့။အရန်တန်ဖိုးရှိတယ်အိမ်မီးရှို့လို့ထွက်လာတဲ့ပြာဈေးဖော်တာ။နော်ဈေးဘက်ဝင်မဝင်တော့မသိဘူးတခြားရွာကသူတွေသူတို့အိမ်တွေကိုမီးရှို့ပြီးတော့သွားရောက်ကြတာအမလေးတထေးတောင်ဖြစ်နေကြပြီကျုပ်တောင်မှဒါတအိမ်နဲ့မှလို့ဒီလောက်ပဲရတာပြာနည်းနည်းလေးမှလို့ဒီလောက်ပဲရတာဆိုတော့ကဲအသိဉာဏ်နဲ့တဲ့ရွာသားတွေကလည်းတခါခံရပြီးပြီကိုမမှတ်သေးဘူးငပြင်းပြောစကားထက်ယုံပြန်ပြီယုံကလည်းယုံကျင်စရာဟိုရွှေတွေငွေတွေကပါပါလာတော့နော်ရွှေတွေငွေတွေကပါပါလာတော့ဖြစ်နိုင်တယ်ဆိုပြီးတော့နော်အိမ်တွေကိုမိရှုပြတယ်အိမ်တွေကိုမိရှုပြတယ်ရွာသူရွာသားတွေကလည်းသူတို့အိမ်တွေကိုမိရှုပြာချကြာလာတဲ့ပြာတွေကိုထုတ်ပိုးပြီးတော့၃ရက်လောက်ဝေးတဲ့အဲဒီတာယာကုန်းရွာကိုချီတက်ကြသွားရောင်းတယ်ဟိုရောက်တော့ခမည်းတော်အယူတွေပဲဒီပြာတွေဘာလို့လို့ကျုပ်တို့ကဝယ်မှာဈေးဖော်တယ်ဆိုတော့လည်းမရှိပါဘူးဆိုပြောတော့အကုန်လုံးခံပြင်းဒေါသထွက်ပြီးပြန်လာကြဒီတစ်ခါတော့မရတော့ဘူးဒီကောင်တတ်မှရတော့မယ်ဆိုရွာသားတွေစိတ်တူပြီးပြန်လာနော်ဟိုငပြင်းကြောင့်ခိုင်းသွားတယ်လဲဆုံးပြီနေစရာအိမ်လည်းမရှိတော့ဘူးလောဘကြီးပြီးတော့နော်လောဘကြီးလို့လူတွေအလိန်ခံရတယ်ဆိုတော့လောဘလည်းပါတယ်ဟုတ်တယ်မလားနော်ငါတို့တော့ချမ်းသာတော့မယ်ဆိုပြီးတော့စဉ်းစားစဉ်းကျင်ဉာဏ်မရှိဘဲနဲ့နွားတွေလည်းတက်ပြစ်အိမ်တွေလည်းမီးရှို့ပြစ်ဒီငပြင်းမယုံရတဲ့ငပြင်းပြောတဲ့စကားကိုမှယုံမိတယ်တရွာလုံးခံရတာပေါ့ဟုတ်ပြီနော်ဟဲ့အဲ့ဒါနဲ့ပဲဒေါသကြီးပြီးတော့ရွာကိုပြန်အောင်လာပြီးတော့ငပြင်းကိုတေတံဘေးမှာဖြစ်မယ်ဆိုပြီးတော့ရွာချောင်းเนาะရွာဘေးကချောင်းမှာเนาะငါးထောင်ထားတဲ့မြို့မှာအဲ့ဒီငပြင်းကိုကျိုးနဲ့ခြေထားတယ်တိုင်မှာကျိုးနဲ့ခြေထားတယ်ဒီရေတက်လာရင်ရေစည်းနဲ့သူတို့မျောပါသွားပါစေတော့ဆိုပြီးတော့အဲ့ငပြင်းကိုခြေပြီးတော့ရွာသားတွေကထားခဲ့လိုက်တယ်ဒီတစ်ခါတော့ငပြင်းကလည်းငါတော့သွားပြီဒီတစ်ခါတော့ငါလွတ်မှာမဟုတ်တော့ဘူးရွာသားတွေအကုန်လုံးဒေါသတွေထွက်ပြီးတော့ငါ့ကိုအဲ့လိုမျိုးလှုပ်လိုက်ပြီအဲ့ဒါနဲ့ပဲငပြင်းခမချောင်းထဲမှာနော်မြုံထောင်တဲ့ငါမြုံထောင်တဲ့နေရာမှာတိုင်မှာသူ့ကိုခြိထားပြီးရွာသားတွေကပြန်သွားကြတယ်ညနေဆောင်တဲ့အချိန်မှာဒီတခါတော့ငါတို့တည်ရပြီဆိုမှိုင်းတွေ့နေတဲ့အချိန်နဲ့နော်မှိုင်းတွေ့နေတဲ့အချိန်မှာတခြားရွာကနော်ရွာသားတယောက်နော်မျက်စိတစ်ဖက်လက်နေတဲ့ကျွေးဤတကောင်ကိုဆွဲပြီးတော့အဲ့ဒီနားကိုဖြတ်လာတယ်ဖြတ်လာတော့ငပြင်းကိုချောင်းထဲမှာ
မြုံထောင်ထားတဲ့တိုင်မှာခြေထားတာအဲ့ဒီရွာသားကတွေ့ပြီးတော့မေးတယ်ငပြင်းကမှသွားမေးမိတာငပြင်းကလည်းလိန်တက်ညာတက်တဲ့သူဟဲ့ခမရကဘာဖြစ်လို့တိုင်မှာကြိုးခြေထားတာလဲခမရကဘာဖြစ်လို့တိုင်မှာကြိုးခြေထားတာလဲလမ်းမေးဘသူတွေကဒီလိုမျိုးခြေထားတာလဲအဲ့တော့ငပြင်းကလည်းဘသူရှိရမှာလဲဗျာကျုပ်ရွာသားတွေကျုပ်ကိုခြေထားတာဗောဟာဘာဖြစ်လို့ခမရရွာသားတွေကခမရကိုခြေထားတာလဲမပြောချင်ပါဘူးနောင်ကြီးဟာကျုပ်ကိုရွာမှာတကြီးအတင်းလှုပ်ခိုင်းနေလေဗျာကျုပ်ကတကြီးမှမလှုပ်ချင်တာအဲ့ဒါကိုတကြီးအတင်းလှုပ်ပါကျုပ်ကလည်းမလှုပ်ဘူးလို့ညင်းတာကိုတကြီးမလှုပ်ရကောင်းလားဆိုပြီးတော့ကျုပ်ကိုဒီမှာတိုင်မှခြေထားခဲ့တယ်တိုင်မှခြေထားခဲ့တယ်နော်ပုတ်ကရပြောပြီငါပြင်အဲ့တော့ကိုလူပါလဲဟာဗျာခမရဗျာနေရချင်းသာလဲလိုက်ချင်ပါလေတကြီးလောက်လာမကောင်းဘူးလားမလေးကျုပ်ဆိုအိမ်ဘက်တောင်မမတ်ရဲဘူးတကြီးရွာမှာတကြီးဖြစ်ချင်တဲ့သူတွေအများကြီးပဲခမရကြမှာတကြီးမဖြစ်ချင်လို့ညင်းလို့ရွာသားတွေကဒီမှာတိုင်မှာလာချေရတယ်လို့နော်မလေးကျုပ်ဆိုရင်တော့တကြီးလောက်မှာအိမ်ဘက်တောင်မမတ်ဘူးငါပြင်းရပြောတယ်ခမရတကယ်လားဒါဆိုရင်ခမရတကြီးလောက်ချင်လွယ်လွယ်လေးကျုပ်နဲ့နေရချင်းလဲလိုက်ပါလားနော်ငါပြင်းရအလိုပြောပြန်ပြီဆွဲပြန်ပြီဟာအဲ့ဒါနဲ့သူတကြီးဖြစ်ရမယ်ဆိုတော့နေရာချင်းလဲမယ်အဲ့ဒီရွာသားကလည်းအဲ့ဒီငားထောင်နဲ့မြုံနဲ့တိုင်မှာအချီးခံတယ်နော်ငါပြင်းကိုဖြီးပေးပြီသူ့ကိုသူအချီးခံအချီးခံပြီးတော့ထားခဲ့တယ်ပေါ့ငါပြင်းကသူ့ကိုထားခဲ့တယ်သူ့ရဲ့ကျွဲနော်မျက်စိတစ်ဖက်လက်နေတဲ့ကျွဲကြီးကိုဆွဲပြီးတော့ရွာကိုပြန်သွားတယ်ရွာကိုပြန်သွားတယ်နော်ဟိုတခြားရွာနော်တကြီးဖြစ်ချင်တဲ့ကောင်ကတော့ဒီရေတက်လာတဲ့အခါမှာရေစည်းနဲ့တူမျောသွားပြီမျောသွားပြီမျောသွားပြီအဲ့ဒါနဲ့ငပြင်းရွာထဲကိုပြန်ဝင်လာတယ်ရွာသားတွေငပြင်းကိုတွေ့တော့အံ့ဩသွားတယ်ဟာဒီငပြင်းပြန်လာပြန်ပြီမတည်တဲ့အပြင်ကျွဲတစ်ကောင်မှပါလာတယ်ငယ်ငပြင်းကတခခုနော်ကွာထွက်သွားတိုင်းထွက်သွားတိုင်းတခုမဟုတ်တခုပြန်ပြန်ပါလာတယ်ဒီငပြင်းကလည်းအဲကျွဲပါလာတယ်နော်ကျွဲပါလာတယ်အဲ့တော့ဟဲ့ငပြင်းမင်းမသိဘူးလားတဲ့မင်းကိုတလောက်ကြီးနော်ရေစည်းတန်တဲ့ချောင်းထဲမှာမင်းကိုခြိခဲ့တာတော့မသိတဲ့အပြင်ဘယ်ကကျွဲတကောင်မှပါလာတာလဲအဲ့တော့ငပြင်းကလည်းထုံးစံအတိုင်းလိမ့်ပြီထုံးစံအတိုင်းလိမ့်ခမရတို့ကတိမမသိတာအဲ့ဒီချောင်းကရေစည်းအရန်ပန်တယ်ခမရတို့ကလည်းတခါမှရွာပြင်မထွက်တော့ဘယ်တိမှာလဲတဲ့ဘယ်တိမှာရေစည်းနဲ့အတူတူပြားခမရတို့ကျုပ်ကိုခြီးပြီးတော့ပြန်သွားတဲ့အခါမှာရေစည်းနဲ့အတူတူကျွဲတွေမျောလာတာအများကြီးပဲကျွဲတွေမျောလာတာအများကြီးပဲနော်အဲ့ဒီလိုမျိုးအဲ့တော့ချောင်းလေလောက်ရောက်တော့နော်ချောင်းအလဲလောက်ကိုရောက်လေကျွဲရပိုကြီးလေလေတဲ့ကျုပ်ကိုခမည်းတော်ကရေနှက်တဲ့နေရာမှာမချီခဲ့ပဲနဲ့ရေတိမ်တဲ့နေရာမှာချီခဲ့လို့ကျုပ်ကအခုလိုမျက်စိတစ်ဖက်လက်နေတဲ့မကောင်းတဲ့ကျွဲတကောင်သာပါလာခဲ့တာရေနှက်နှက်မှသာခမည်းချီခဲ့ရင်နဲ့ဒီထက်ကောင်းတဲ့ကျွဲကြီးကျုပ်ရအောင်မှာတဲ့အဲ့လိုမျိုးလျှောက်ပြောအလားလည်းပဲယုံတာပဲဟာတကယ်လားဆိုပြီးတော့တကယ်ရေတက်လာတာနဲ့ရေစည်းကျန်းလာတာနဲ့ကျွဲတွေနွားတွေမျောပါလာလိမ့်မယုံရင်ဒီမှာကြည့်လေတဲ့မဟုတ်ရင်ကျုပ်လွတ်เสียအကြောင်းမှမရှိတာတဲ့အဲ့ဒါနဲ့ရွာသားတွေကယုံပြီးတော့အုံနောက်မရှိတဲ့ရွာသားတွေကလည်းသူတို့ကိုသူတို့နော်ချောင်းထဲကိုဆင်းပြီးတော့ငားထောင်နဲ့မြုံရဲ့တိုင်မှာသူတို့ကသူတို့ခြီးပြီးတော့ရေတက်လာကိုစောင့်နေကြတယ်နော်အဲ့ဒါရွာသူရွာသားတွေတဲမှာနော်ဟိုအမျိုးသမီးတွေနဲ့ကလေးတွေလောက်ပဲနော်ချောင်းရဲ့ဘောင်ပေါ်မှာနေခဲ့ပြီးတော့မျိုးသားယောက်ျားတွေအကုန်လုံးကျွဲဖမ်းမယ်ဆိုပြီးတော့အကုန်လုံးအဲ့ဒီမျိုးဆင်းပြီးတော့အချီခံထားကြတယ်ဒါနဲ့ဒီရေကြီးလည်းတက်လည်းရေစည်းကလည်းကျန်လည်းကျန်ရောအဲ့ဒီတရွာလုံးမှာရှိသမျှရွာသားတွေအကုန်လုံးချောင်းထဲအကုန်မျောပါသွားတယ်ရေစည်းနဲ့သူမျောပါသွားတယ်မျောပါသွားတယ်နော်အစအနတော့မမြင်ရဘူးအဲ့ဒီတော့နော်ငပြင်းကလည်းအဲ့ဒီကြတော့မှလင်းနေပြန်လာ우စောင့်နေတဲ့ရွာသူတွေကိုပြောတယ်မိမတွေစီကိုအော်ပြောလိုက်တယ်ကဲအုံနောင်မရှိတဲ့သူတွေကတော့သွားပြီးရေစည်းတဲ့မျောပါသွားကြပြီန
နေနှုတ်တွေဒီနေ့ရဆာပြီးငါမရလောက်ကြတော့နော်ငါ့ကိုလှုပ်ထွေးပြုစုကြပြီတော့ဆိုပြီးတော့ငပြင်းကယွာမှာအဲ့ဒီလိုမျိုးဆက်လက်နေထိုင်နေတဲ့ပုံပြင်လေးပေါ့နော်ဒါပုံပြင်ဆိုတဲ့အတိုင်းပဲပုံပြင်လို့ဒါမှတ်ပါအဲ့တော့ပြောချင်တာကဘာလဲဆိုတော့နော်ဘလောက်ထိဒုက္ခပေးတတ်တယ်ဆိုတာနော်လိန်တတ်တဲ့သူညာတတ်တဲ့သူစကားကိုမဟုတ်ကဟုတ်ကအလွယ်တကူပြောတတ်တဲ့သူဒုက္ခပေးတာတခါလိန်ခံရပြီးလိန်သူရဲ့အပြည့်ဒုတိယလိန်ခံရရင်တော့လိန်ခံရသူရဲ့အပြည့်နှစ်ခါလိန်ခံရရင်တော့အဲ့တော့တတိထားအဲ့လိုလူမျိုးတွေကိုမယုံနဲ့အုံနောက်အတိညာနဲ့လည်းဖြစ်နိုင်လားမဖြစ်နိုင်လားဝေဖန်ပိုင်းခြားဆင်ခြင်ညာလည်းအရေးကြီးတယ်တခါလေးမှာဝေဖန်ပိုင်းခြားဆင်ခြင်ညာအာနေသွားစီတာကဘာကြောင့်လဲဆိုတော့လောဘဒေါသဖုံးလွှမ်းသွားလို့နော်အဲ့လိုမျိုးတွေဖြစ်ပါတယ်ကဲနော်မျိုးပုံမြင်မှတ်ပေါ့ဒါကတော့တတိထားစေချင်လို့အဲ့လိုမျိုးငပြင်းလို့လူမျိုးတွေပုံမြင်ဥပမာအတိုင်းဘဝလောကထဲမှာအများကြီးရှိတယ်ဘဝလောကထဲမှာအများကြီးရှိတယ်ယုံမိရင်တော့သွားပြီနော်ယုံမှတ်လို့ပုံအပ်မိရင်တော့ငွေဆိုရင်ငွေဆုံးရှုံးမယ်ဘဝဆိုရင်ဘဝဆုံးရှုံးမယ်လုပ်ငန်းဆိုလုပ်ငန်းဆုံးရှုံးမယ်ဂုဏ်သိက္ခာဆိုလည်းဂုဏ်သိက္ခာဆုံးရှုံးနိုင်တယ်ဒါကြောင့်เนาะလူတွေကိုတတိနဲ့ထားပြီးတော့ပေါင်းပါကိုစိတ်နဲ့နိုင်ပြီးတော့ကိုကယုံကြည်ပေးမယ်လူတွေကတယောက်နဲ့တယောက်စိတ်မတူတဲ့အတွက်မယုံရတဲ့လူတွေလည်းရှစ်တတ်တယ်ဆိုတာလေးကိုတတိထားပြီးတော့ဆင်ခြင်ပါလို့ကျွန်တော်တို့ life and success ကမိတ်ဆွေတွေကိုတတိပေးကြပါလေမှားစေကြပါလေเนาะမှားကြပါလေမှားကြပါလေယုံမလွယ်နဲ့ကိုယ့်ရဲ့အာနာတက်တဲ့ဒီခံတက်တဲ့ခွန်းလွတ်တက်တဲ့နူးညံ့တက်တဲ့เนาะလိမ္မာယဉ်ကျေးတဲ့နှလုံးသားကိုအနိုင်ယူတက်တဲ့သူတွေလည်းရှိပါလားဆိုတာလေးကိုလည်းစင်ကြင်ပြီးတော့တတိနဲ့เนาะနေတိုင်းကြပါလို့ဒီနေ့85ပုံမြောက် live လေးကနေအားလုံးကိုမှားကြပါလေเนาะကဲအားလုံးပဲเนาะတော်တော်ကောင်းနေနေပဲတွေ့ပါစေเนาะသူယုံမာတွေလိန်ညာတက်တက်သူတွေမယုံမဖြောင်းတဲ့သူတွေနဲ့ကင်းဝေးပါစေလို့မှာကြင်ပါတယ်အားလုံးအခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်